ကဲအပြင်နဲ့ရိုက်ကောမျိုးထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဂရင်းနီဒေသခံပြည်သူ့ကာကွယ်အဖွဲ့တွေကြားတိုက်ပွဲတွေဟာဇန်နဝါရီလ12ရက်နေ့အထိဆက်လက်ဖြစ်ပွားနေပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမနက် 6နာရီခန့်ကလည်းနဲ့ကြီးနဲ့အစမပြတ်စုသူတို့ပြစ်ခတ်နေပြီနှစ်ဖက်တီးတွေ့တိုက်ပွဲတွေလည်းဖြစ်ခဲ့တယ်လို့ဂရင်းနီဒီမိုကရက်တစ်တပ်ဦးပြောရေးဆိုခွင့်ရှိသူကမြန်မာနိုင်ငံကိုတီးပြီးပြောဆိုပါတယ်ရိုက်ကောမျိုးမိုင်းလုံးပန်းကန်ရွာတိုင်းရှိရက်ွက်အပါဝင်ဒေါ့ခုရက်ွက်တွေအထိပါတိုက်ပွဲတွေဖြစ်နေပြီတိုက်ပွဲဧရိယာပိုပြီးကျယ်လာတယ်လို့သူကဆက်ပြောပါတယ် ကရပြည်နယ်ရိုက်ကောမြို့မှာဇန်နဝါရီလ12ရက်နေ့မနက်ပိုင်း9:00လေးမိနစ်လောက်မှာတနေ့လေးတော့အတန်ပျောက်သွားတယ်ကြာ။ဟုတ်တယ်တိုက်ပွဲတော့တောင်းလျှောက်လို့ဖြစ်တယ်အခုကျွန်တော်တို့အခုအစစ်နေပြန်ပို့ပြီးတော့ပြန့်သွားတာပေါ့နော်။ဒါဒီအားလုံးအမျိုးပေါ်ရက်ွက်မှာပဲဖြစ်နေရကြာအခုက။ကရပြည်နယ်ရိုက်ကောမြို့မှာဇန်နဝါရီလ12ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီ
ကြတယ်လို့ KNDF ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဇန်နဝါရီလ17ရက်နေ့မနက်ပိုင်းကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်ကအထိနာခဲ့တဲ့အတွက်ညနေ6နာရီလောက်မှာတိုက်လေ2ဆင်းနဲ့6ကြိမ်တိုင်တိုင်လာရောက်ပြီးစစ်ကောင်စီဘက်ကပစ်ကူပေးခဲ့ရပါတယ်။ဇန်နဝါရီ9ရက်နေ့ကစပြီးရိုက်ကော်မြို့မှာတိုက်ပွဲတွေဖြစ်ပွားနေခဲ့တာပါ။ဒေသခံအများစုကတော့တိုက်ပွဲလွတ်ရာဒေသတွေကိုစစ်ရှောင်ထွက်ပြေးနေရပြီဖြစ်ပါတယ်။ကရင်နီဒေသအတွင်းစစ်ပိချောင်ပြည်သူအရေအတွက်ဟာ13,000နီးပါးရှိနေပြီးစစ်ပိချောင်ပြည်သူတွေရဲ့လိုအပ်ချက်တွေကိုတက်နိုင်သလောက်ဖြည့်ဆည်းပေးနေတာကြောင့်ပြည်သူတွေအနေနဲ့အားတင်းထားဖို့လိုတယ်လို့ KNBP ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဒီချိန်မှာတော့ဟိုလူသားရတော့ဒုက္ခဆင်းရဲခံနေရမှာပဲ။ဟိုစစ်ဖြစ်တဲ့ကဟိုလက်တော်နေထားပဲပေါ့နော်။ဒီစစ်နိုင်ရှင်အောက်မှာဟိုနေရမယ်တလုံးခံရမယ်စစ်ကြည့်နေတဲ့အချိန်မှာအခြေတူတောင်းတွင်းမှာတော့အားလုံးကတော့ဆေးရဒုက္ခရောက်ကြမှာပဲဆိုတော့လူတိုင်းကဒီလိုသာသာချေရှိဖို့ပေါ့လေ။နော်အာဘယ်ပြောမလဲ။ရှုံးပြေးဖို့အားလုံးကအားစိတ်တင်းထားဖို့အဲ့ဒါကြီးပဲလူထုပြောချင်ပါတယ်။ကရင်နီဒေသအတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေအပါအဝင်စစ်ကောင်စီတပ်သားတွေရဲ့ထိခိုက်သေဆုံးမှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့တစုံတရာသတင်းထုတ်ပြန်လာတော့မရှိသေးပါဘူး။စစ်တကအာဏာသိမ်းပြီးတဲ့နောက်နိုင်ငံအနှံ့လက်နက်ကိုင်ခုခံမှုတွေအများပြားရှိနေခဲ့ပြီးအဲ့ဒီထက်မှာကရင်နီဒေသအတွင်းကဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေကရှေ့တန်းကနေပါဝင်နေပါတယ်။တိုက်ပွဲတွေဟာကရင်နီဒေသအတွင်းမှာနေ့စဉ်ရက်စက်ဆိုသလိုအပြင်းထန်ဖြစ်နေပြီးကရင်နီတပ်မတော် KA နဲ့အတူကရင်နီမျိုးသားများကာကွယ်ရေးတပ် KND ရဲ့ကရင်နီဒေသခံပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းပြီးစစ်ကောင်စီကိုခုခံတိုက်ခိုက်နေတာဖြစ်ပါတယ်ခင်ဗျာ။